ယုံယုံကျင်ရတော့ဒီအချိန်ပိုင်းဆိုင်တရားရုံးမှာရာဇဝတ်ပြင်ဆင်မှုမှန်290မြောက်2020နဲ့ကျွန်တော်တို့ဆောက်ထားခဲ့တဲ့ကိစ္စကိုအဲပတ်လိုက်တယ်ပတ်လက်လိုက်တာခင်ဗျာဒီမှုကတော့ဟုတ်ကဲ့ဒီမှုကတော့ဒီတင်ကန်းချင်းမြို့နယ်တရားရုံးမှာကျွန်တော်မြန်မာနိုင်ငံဆိုင်ရာသာရကိတာကွန်ရက်နဲ့မျိုးသားရေးအင်အားစုတွေဆုံးမချေရကျွန်တော်ကတည်ရုံလို့ပြီးတော့ချစ်သူဝေအောက်ပိုင်ရှင်ဒေါ်ချစ်သူဝေနဲ့သူ့ရဲ့ဖခင်ဇော်ဝင်းအောက်ပိုင်ရှင်ဦးဇော်ဝင်းတို့ကိုဒီဗုဒ္ဓဘာသာဥစားနာကိုစော်ကားတဲ့ပုံတွေအင်တာနက်လူကုန်မှာဖြန့်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မြို့နယ်တရားရုံးမှာသွားပြီးတော့ဥတိုက်လျှောက်ခဲ့တယ်မြို့နယ်တရားရုံးကလည်းပဲရဲအုပ်စုံစစ်ဆေးပြီးတော့ရဲအုပ်စုံစစ်ဆေးပြီးတော့မှဟုတ်တယ်ဒီလိုမျိုးစစ်ဆေးချက်မှာဒီလိုပုံတွေတမှန်တယ်ဆိုပြီးတော့တုတ်တက်ပေမဲ့ဒီကပေါ်ပြလိုက်ပြီမဲ့သို့တော့ရာဇဝတ်ကျင်းတုံးနေပုံမှာ233ရအမှုဟာခွဲဆွေးရမှာကိုပေါင်းဆွဲထားတယ်ဆိုပြီးတော့အဓိကပေးလိုက်တာဒီခရံညုံးကလည်းပဲအဲ့လိုပဲမြို့နယ်ရုံးတိုင်းပဲဒါတိကျစီဖြစ်တယ်တိကျစီပို့ထည်တင်တာတပေါင်း20လို့မရဘူးနားလားလူသားတွေကဆွဲတာမှားနေတယ်အဓိပ္ပာယ်ကိုသူကပြောပြီးတော့အမိတ်ချရတာပေါ့ကျွန်တော်က230အာကိုပြီးထုတ်ပြတာပေါ့ဒါလို့ဒီအမိတ်ဟာကျွန်တော်ဘက်ကလည်းပဲပို့ဘူးဒါတိကျစီမဟုတ်ဘူးသူတို့သုံးကတင်သုံးကလုံးကဗုဒ္ဓဘာသာသာနာကိုစော်ကားလာရွေးရေးကြတာ။ဒါမှမဟုတ်ကျွန်တော်ကနှစ်သုံးလေးနှစ်သုံးကားရပေါင်းဆွဲလို့တင်းတင်းမဖြစ်တဲ့ပေါင်းဆွဲလို့ရပါတယ်လို့ကျွန်တော်လျှောက်ခဲ့တာ။သို့တော်လည်းပဲ KN တရားရုံးကတော့တရားသူကြီးရဲ့အမြင်ပေါ့နော်။ဒါဟာတိကျစီဆွေးရမယ့်ကိစ္စဖြစ်တယ်။နှစ်သုံးသုံးနဲ့ပယ်လိုက်တယ်ပေါ့နော်။အဲတော့ကျွန်တော်တို့ကဒါဆိုရင်ဒီရုံးရဲ့မိကိုကျွန်တော်ကမကျေနပ်ဘူးဆိုရင်ကျွန်တော်ဘာလို့ရဆိုရင်တိုင်းလို့တော့မှာပဲပြည်စင်မှုတက်ခွင့်ရသလိုကျွန်တော်တို့မြို့တယ်ရုံးမှာပဲကျွန်တော်တို့ကသုံးချိန်ပြန်ခွဲပြီးတော့ပါနော်တိကျစီခွဲပြီးတော့ပြန်ဆွေးရခွင့်လည်းရှိနေပါတယ်အဲ့လိုရှိတဲ့အတွက်ကိုအဲ့လိုလုပ်ခန့်ရောပါဖြစ်မလဲအဲ့တော့တမိချစ်သူတွေတို့နင့်နာတာပေါ့သူပုံနင့်နာတာပေါ့သုံးကဖြစ်ရှင်းနေရမှာပေါ့ဖြစ်လာခဲ့ရင်သုံးချိန်ဖြစ်ရှင်းနေရမယ်ပေါ့နော်ဆောင်ရွက်မဲ့ကိစ္စရပ်ကိုတော့ကျွန်တော်အစည်းအဝေးပြန်ထိုင်ပြီးတော့စည်းဝေးဆုံးမချက်ရဆက်ဆောင်ရွက်မှာဖြစ်ပါတယ်ခင်ဗျာခွဲပြီးတော့တိကျစီပြန်ဆွေးရမှာပေါ့မြို့နယ်မှာပြန်ဆွေးမှာပါခင်ဗျာအဲ့ဒါတော့ကျွန်တော်ဒီဆုံးမဲ့ကျနေဆောင်းပါဖြစ်ပါတယ်ခင်ဗျာကျေးဇူးတော်ရောက်ကိုရောက်လာပြီပါဘုရားဒီနိုင်ငံတော်ဘက်ကတရားရုံးနဲ့နိုင်ငံတော်ဘက်ကပဲလက်မခံဖြစ်နေတော့ကိုယ်မှမတက်သေးဘူးပါဗျာကိုယ်မှမတက်သေးတော့ကျွန်တော်တို့ကကျေးဇူးတော်ကတော့ကြားပဲကြားနိုင်မယ်လေသူလာကြမလို့ဒီဥပဒေကြောင့်ပါလေနောက်မလို့ဘုရားဘာသာဝင်ဒါနတော်တွေကတော့မခံမဲနိုင်ဖြစ်ကြတာပေါ့နော်ဒီတော့ဘုရားဘာသာကိုစော်ကားနဲ့ထင်ရှားနေပါလေရဲကစုံစမ်းစစ်ဆေးလို့လေပေါ်ပေါက်နေပါလေနဲ့တရားဥပဒေကလက်မခံမဲနဲ့ပတ်လက်နေခြင်းဟာပေါ့နော်ဘုရားဘာသာကိုစော်ကားတဲ့ကိစ္စကိုဥပဒေအကာအကွယ်မပေးတော့ဘူးလားတို့ဒီမျိုးနေမင်းမြန်လာခဲ့တယ်ပေါ့နော်မင်းမြန်ဇာတ်လေဖြစ်ပေါ်လာခဲ့တယ်ပေါ့အဲကျွန်တော်တော့ရှင်းနေတယောက်ဖြစ်တဲ့အတွက်ကျွန်တော်ဆက်ဥပဒေဆော့ဆောင်ခွင့်ရှိနေပါသေးတယ်အဲဥပဒေတိုင်းပဲဆက်ဆောင်ရွက်မယ်ဆိုရင်အဲ့တိုင်းပဲဆက်ဆောင်ရမယ်လို့ပဲဒါပဲကျွန်တော်ကြေညာပါတယ်ခင်ဗျာ